ုဆောက်နော်ဒီအဲ့မှာလီလီဆက်ဆက်တင်ရမှာပါလဲဆိုတော့ဘရမတော့ဘရမတင်သွားတာကပေ့ပေါ်တာနော်ပေ့ပေါ်တာနဲ့ပတ်သက်ပြီးတော့တင်သွားတယ်အခုဒါဆိုရင်ဗာနောက်တစ်ခုကပါလဲဆိုတော့ to add a page background color ပေ့ background color တခုကိုလည်းဘလူးအစားသွင်းမယ်တဲ့နော်ပေ့ background color တခုဘလူးအစားသွင်းမယ်ဆိုတဲ့ဘောကဒီပေ့စာမျက်နှာက page ကပုံမှန်ဆုံးပါပဲ default ကဘလောက်ပါ A4 မဟုတ် default size ကိုပြောတာမဟုတ်ဘူး color အဖြူအေးအဖြူပဲနော် default ကအဖြူအဲ့ဒါကိုကိုကအယောင်တွေတခြားအယောင်တွေထပ်ထည့်ခြင်းလားနော်ထဲထဲကဥမာကာလာပရင်နာထုတ်တဲ့အခါမျိုးကြာလို့ရှင်သုံးတာသုံးနေတာပေါ့ကွာဒီဇိုင်းလေးတခြားသူ့ဘမ်းလက်လေးပါလေအဲ့လိုမျိုးလေးလုပ်တဲ့အခါမျိုးကအဲ့လိုမျိုးကာလာလေးတွေမှာအဲ့လိုထဲထဲကိုလိုအပ်လာတဲ့အခါမျိုးတိုင်းထဲရမှာကွာနော် only page layout တက် layout တက်ထဲမှာတဲ့အင်းဒီ page background ကိုနော်အားလုံးဒီမှာကြည့်လိုက်အစ်စ်ခေါ်လိုက်မယ်နော်ဒါကကိုတို့ဥမာတော့ဘရမက official ပါလေအဖြူ default ကအဖြူနော်အဲ့မှာမှလေရတယ်။ဒီမှာကောင်းကောင်းတိတိစီမနေလေ။ဒီမှာသွားပြီးတော့ဘယ်လိုဆိုရလဲ page လေရ။ page လေးရောက်တက်တဲ့ဟာ page background လို့တော့ page လေးရောက်တက်တဲ့ဟာ page background ဒီမှာဟိုအားနဲ့မတူဘူးသူတော်လည်းဆိုအားနဲ့မတူဘူးเนาะအဲ့တော့ဘယ်မှာရှိမလဲဆိုလို့ရှိရင်ဒီကောင်ကကြတော့ဘယ်မှာရှိမလဲတော့ခဏတော့ခုံအဲ့တော့ဘယ်မှာရှိလဲဆိုဘယ်မှာ तू က၄ရောက်ထဲမှာလို့ပြောတာအဲ့ဒါသူတော်နေတန်းမှာပေါ့เนาะသူတော်နေဟိုအားမှာကြတော့ system မှာကြတော့ design နဲ့မှာ design နဲ့မှာ page group background group တာအဲ့ဒါမှာမာပါလို့ဆိုတော့ဒီမှာ page color เนาะ page color အဲ့ဒါတော့ဒီမှာရေးရကိုကာကိုတိုက်တဲ့ color ကိုရေးရမှာပေါ့เนาะကိုတိုက်တဲ့ color ကိုထည့်အဲ့ဒါလို့ရှိရင် color ရမယ်။နော်သူကတော့ page background group ထဲမှာအဲ page color ရှိတယ်။ page layout တက်လို့ပြောတယ်။ကိုကဟိုမှာ design တက်မှာနော်။အဲ page color pattern palette င်းနေတဲ့ page color page color palette ထဲမှာ clip တယ် background color u1 နော်။အဲ့ဒီမှာတဲ့မင်း color တွေထဲမှာမင်းလိုချင်တဲ့အကြောင်းကိုရေးသေးပါတဲ့နော်။ပြီးတဲ့အခါကျလို့ရှိရင် order မှာမဟုတ်တဲ့ on the page color palette pattern မှာ clip mode color နောက်တဲ့ mode color ဆိုတာရှိပါသေးတယ်ဒီမှာ mode color ဆိုတာဟိုက color standard color ရှိတယ်ခွာ standard color တွေမှာမဟုတ်ဘူး mood color အဲ mood color တွေမှာဆိုပါတယ်ရှိသေးတယ်ဆိုလို့ရှိရင်သူပြောတယ် mood color ထဲမှာတဲ့နော်အာ mood color ထဲမှာအာမင်းလိုချင်တဲ့ color တွေရှိရမယ် on the standard custom page color dialog box ထဲမှာတဲ့ make selection and then click okay နော်ဒီမှာကိုက selection တစ်ခုယူရမှာပါလေပေါ့နော်ကိုလိုချင်တဲ့အရာတစ်ခုယူမယ်ပြီး okay နှိပ်ရနော်ဟုတ်ပြီနော်နားလည်နော်ပြီးတဲ့အခါကျရင် to add a page background palette pattern page background pattern တခုကိုသွင်းမယ်ဆိုလို့ရှိရင်တဲ့ page color palette pattern palette ထဲကနေပြီးတော့ page color palette ထဲကနေ click fill effect ဆိုတဲ့ဟာကိုယူရမယ်တဲ့နော်ဒီမှာအောက်မှာသွားပြီးတော့ page color အောက်ဆုံးအောက်ဆုံးမှာ fill effect နော် fill effect ကိုသွားပြီးလို့ရှိရင်သူကဘာလဲဆိုတော့ဒီမှာ၃မျိုးဟိုဟာရှိတယ်၄မျိုး၄သားရှိတယ်နော်၄မျိုး၄သားတွေကိုသူပြန်ရှင်းပြမှာကြည့်အမှ fill effect dialog box ကြာလာတဲ့ခါကျမှာတဲ့အဲ့ fill မှာ effect မင်းလိုချင်တဲ့ effect ကိုမင်းသုံးပါတဲ့နောက်တစ်ခုက click the option tamarind you want that you then click okay မြင်ပြီးလို့ရှိရင်အဲအကြိမ်တစ်ခုရွေးပြီးလို့ရှိရင် option ကိုထပ်ပြီးရောရွေးလို့ရပါသေးတယ်ပြီးရင်နောက်ဆုံးမှာ okay လုပ်ပါတဲ့နော်အဟုတ်ပြီအဲ့ဆိုလို့ရှိရင်ဒီအဥစားက waterman နော်ဒါကနောက်တစ်ပိုင်းဖြစ်သွားပြီအဲ့ဆိုဒီဘောကပိုင်းအောင်ပြန်ရှင်းပြမယ်ဒီမှာကfat ထဲမှာသူဘာလဲရှိလဲဆိုလို့ရှိရင်ဥပမာဒီကဥပမာ color ဒီကောင်ကြတော့ဘာလဲဆိုတော့ gradient ဆိုတာကအယောင်မြေးလေးအယောင်မြေးလေးနော်အဲ့တော့1 color ဆိုညီလေးအယောင်တစ်ခုတည်းကိုပြေးတယ်။ဟိုကအဖြူဆိုအဖြူဘက်ကနေပြေးတယ်။2 color ဆိုမှဒီလား။အဲ့ဒါမှမှဘာမှ1 color ဆိုညီအယောင်တစ်ယောင်တည်းကိုကအဖြူဆိုအဖြူပဲ။အဖြူအဖြူပြေးလေးပေါ့။အစိမ်းဆိုအစိမ်းပြေးလေး။အဲ့ဒါ။ဒါအစိမ်းနော်။ဥမာအာပိုင်းအောင်လေးဝန်းအောင်ဆိုလေးဝန်းအောင်ပြေးလေးပေါ့နော်။ဝါအောင်ဆိုဝါအောင်ပြေးလေး။အဲ2 color ဖြစ်ခဲ့သည်ရှိတော့ညီလေးကအယောင်နှစ်ယောင်ပြန်ရွေးရမှာ။ဥမာဆိုတော့အစိမ်းအောင်နဲ့အမဲအောင်နဲ့အပြေးယူမှာအစိမ်းအောင်နဲ့နော်ဒီလိုအယောင်လေးအပြေးယူမှာလား။ကိုဘာဘလို့အယောင်မျိုးယူမလဲပေါ့။ဒါစမ်းကြည့်မယ်နော်မူလားနော်။ Okay ဒီလိုမျိုးအယောင်မျိုး။တဲ့အယောင်မျိုးနော်။နားလည်မနော်။အဲ့ဒါမှမှအယောင်မျိုးတဲ့မှမှအယောင်မျိုးတဲ့မှမှ तू က horizon နဲ့အယောင်မျိုး horizon နဲ့အယောင်မျိုးကဒီလိုမျိုး तू ကအပေါ်အစိမ်းအောက်ဟွာနော်။အဲ့မှ vertical အယောင်မျိုးဆို vertical ဒီလိုမျိုးတော့။နော်။ vertical ပြေးမှာ။အဲ့မှမှကိုဘလို့လိုချင်တာလဲ။ဒေါက်လိုက်မှမှကိုဘက်နှစ်ဖက်ကိုနှစ်ဖက်ကိုယူမှာလား။တစ်ဖက်စီကအယောင်ကဘလို့ဘယ်အကွက်ကိုလိုချင်လဲကိုလိုချင်တဲ့အကွက်ကိုကိုပြန်ပြေးပြရမယ်เนาะဒီမှာချင်းမအာ diagonal ဆိုတော့ဒီအလှဒီလိုတောင်းပြက်
ဒါအယောင်ကြီးဆန်းကြည့်တို့တောင်းပြပြန်အဲအယောင်ထွက်လာနော်နားလိုက်ပြီနော်ဒါဆက်တင်အချို့ကကိုယ့်အကူဝင်ပြီးတော့ကလေးကြည့်ရအောင်နော်ဒါလည်းကလေးကြည့်ရမယ်ဟုတ်ပြီနောက်တစ်ခုကကြတော့ဒီမှာဒီကောင်ကြတော့အာလီအာဆမ်ဆက်လှုပ်ထားပြီးသားပေါ့နော်လှုပ်ထားပြီးသားပရီဆက်ကြိုတင်ပြီးတော့ကျိုးလှုပ်ထားတဲ့အရာတွေရှိတယ်အဲ့ဒါမှမှအာလီဆမ်ဆက်ဆိုတာမနက်အစောပိုင်းအာနေထွက်တယ်ခြေထွက်တယ်เนาะဆောက်ဆာအာအာလီဆန်ဆက်ဆိုတော့နေဝင်နေအစောပိုင်းအာမမလိတ်ဆန်ဆက်လိတ်ဆန်ဆက်ကနေဝင်ပြီးတော်တော်နောက်ကျတဲ့အချိန်ပေါ့ဒါဆိုနိုင်ဖယ်เนาะညာဘက်လို့ရှင် day break เนาะအာအစားရှိမြင်အများကြီးရှိရပေါ့ဟောကိုအောင်လိုက်ဆန်းကြည့်ပေါ့ဟုတ်โอเคဟောဒါဒါမျိုးလေးစားထုတ်ထားပြီးသားကာလာလေးရှိရပေါ့အဲ့ဒါမဟုတ်ဘူးအစားလေးပဲရိုက်တာဟုတ်အဲ့လိုကာလာလေးမှာမဟုတ်မဟုတ်လေအေးဒီပါ background လေ background ဆိုတော့ကစာရွက်အလွတ်မဟုတ်တော့ဗျောင်မဟုတ်တော့ပါဥပမာဒီမှာကြည့်တူကာလာရဲ့အကူဒီလိုလိုက်တူကာလာရဲ့အစိမ်းရဲ့အလျာလေးရဲ့အဲ့ဒီမှာမဒါလေးပြမယ်နော်ပြီးလို့ရှိရင်ဒီကောင်လေးပြမယ် okay နော်စာရွက်ရဲ့ဒါတော့မဆိုင်ဘူးဟုတ်လားဒီမှာစာရွက်ရဲ့ရဲ့ရှိရရဲ့ဥပမာဟမ်ဟာလာကိုစာရရရပဲဒီကဲပရင်ထုတ်တဲ့ခါကျရင်လေဒီလိုလေးကာလာလေးနဲ့ထွက်မှာလေကာလာလေးတော့ဒီမှာရဲ့ဟိုဟာယူလောတယ်ကာလာပရင်တာမရှိကာလာပရင်တာမရှိတော့ကာလာလည်းမထွက်ကာအကဲကူကကာလာပရင်တာရှိတယ်ဆိုလို့ရှိရင်ကာလာရောင်းနဲ့ထွက်မှာသိလားနော်နားလဲနော်အဲ့ပရင်တာမရှိဒီမှာ software နဲ့လားဟုတ်ရပရင်တာမရှိဘူးပရင်တာရောဒီတကယ်ပရင်တာ hardware ပရင်တာတခုလို့မယ်လေအဲ hardware ပရင်တာနဲ့ဒီထုတ်မှကာလာနဲ့ထွက်မှာနော်နောက်ပြီးတော့ဒီ PDF ပြောင်းမယ်ဆိုလို့ရှင်လည်းကာလာနဲ့ထွက်လာမယ်နော်နော်အမမာမကြီးလေးရောက်တယ်မှာနားစစ်ဟမ်ဟုတ်ပြီမကြီးကိုစီအဆင်စီရအောင်ဟမ်ဒီဟိုအရမှာပဲဒီထဲမှာနော်မိုင်းကောင်းတော့ပါမယ်။ဒီရဲ့ခါကြ Welcome to K ကိုက PDF နဲ့စေရအောင်။စေ။အပီရဲ့ဖြစ်သွားပြီ။အယောင်လေးနဲ့။သွားပါလား။အယောင်လေးနဲ့ဖြစ်သွားပြီ။ခုနကပါအဖြူမျိုးတော့ညီခုနကတော့စာရွက်ဟိုခုနကတော့ကိုရိုးဟိုအောင်လုပ်ပေးတဲ့ဥစ္စာကိုလည်းအဲ့လိုဒီလိုလေးနဲ့ကာလာနဲ့လုပ်ရရတယ်နော်။ဟုတ်ပြီနော်။သဘောပေါက်နော်။အဲ့တော့ဒီမှာပက်တန်နဲ့မှာကာလာပက်တန်နဲ့မှာတော့ဘာတွေရှိသေးလဲဆိုလို့ရှင်အဲဒီဇိုင်းနဲ့မှာဘာရှိသေးလဲဆိုရင် fake effect ထဲမှာ texture ဆိုတာရှိသေးတယ်เนาะ texture ဆိုတာဒီကြောက်ပြားပုံစံအကြောင်းလေးလေကြောက်ပြားပုံစံလေးပဲနမူနာသုံးရအောင်เนาะဒါလေးသုံးပြီ okay အဲနောက်တစ်ခုဒီမှာဒါမျိုးလေးတိလားငါးလေးနဲ့ကြောက်ပြားပုံစံလေးလေဟိုဟာပါရိုးစုပိုတိပါပေါ့เนาะအဲ့လိုကော်သောပုံစံမျိုးလေးတွေအဲ့လိုမျိုးလေးတချို့ဆိုတည်တည်လေးအတ္တတာတ္တာပြားပုံစံမျိုးပေါ့နော်ရေးတာတဲ့နော်အဲ့လိုမျိုးလေးလေအွန်လိုင်းမှာမြင်ဦးမှာပေါ့အဲ့ဒါမျိုးလေးနဲ့ရေးရလေဟုတ်လားနောက်တစ်ခုကအမတက်ချာထဲမှာဒီလိုမျိုးလေးရှိပဲနော်ပြီးလို့ရှိရင်ပက်တမ်ဆိုတာရှိသေးတယ်ပက်တမ်ဆိုတာဘာလဲဆိုတော့အကွက်အကွက်အကွက်လေးနဲ့လုပ်တာဥပမာဆိုကြပါဆိုကိုကအယောင်ကိုအမဲ background အမဲနော်ဒီဘက်ကအစင်းအဲ့လိုရောလို့လေရအဲ့မှာဒီအကွက်လေးတွေယူလာအဲ့လေပေါ့နော်အော်ဒါမှမဟုတ်ကြာကွက်ပုံမျိုးလေးယူမှာဟောကြာကွက်သေးသေးတယ်ကြာကွက်အကြီးရှိမှာကြာကွက်အကြီးတော့မရှိတော့နော်ဒါမျိုးလေးတော့နော်ဒါပတ်တန်ပေါ့နော်ဟုတ်ပြီပတ်တန်ပြီးတဲ့ခါကျရင်နောက်ကပစ်ချာကြတော့ကိုလိုချင်တဲ့ဥမာကိုယ်မှရှိပြီးသားပစ်ချာကိုထည့်တာပေါ့နော် offline နော်ဘာမြင်ရောအရင်ဆုံးပဲသွားမယ် fair effect တဲ့က picture လဲသွား page select picture အမှ word offline နော် word offline ဆိုပြီးတော့ဒီလေးပဲပုံရေးပြရမယ်ပုံတစ်ခုသွားရေးပြရမယ်ဒီမှာရှိတယ် download တယ်မှာ download တယ်ဟာနော
โอเคดีมั้ยอ่าเนาะถ้าตู้แบ็คกราวด์ปုံตีได้ขาจ้ะดิปုံอ่ะตีได้ขาจ้ะอืมนี่ဟုတ်တယ်ปုံอ่ะตีได้ขาจ้ะဟို तू อ่ะปုံตะเญนาลงဖြစ်အောင်ဆိုတော့အကွက်အကွက်လေးไล่แท้เลยเนาะปုံကြီးတဲ့ခါဆိုလို့ရှင်တပုံငယ်နဲ့အဲ့လိုစั่นလာလို့လောက်လို့ရโอเคနားလေเนาะဟုတ်ဟုတ်ပြင်အပြင်ဖြတ်မယ်လို့ပြောပါဘေးရလဲအဲ့ဒီပုံ background ဖြတ်တယ် background ဖြတ်ရှင်တာ background ဖြတ်တယ် low color low colorနော်အဲ့တော့ဒါကောင်းပြပြငကူ original အဖြူဖြစ်သွားတယ်ဒါပြီနော်အဲ့တော့ဆက်သွားမယ်ဒီမှာပြီးတဲ့အခါကျလို့ရှင်နောက်တစ်ခုက background ဘယ်ရောက်ပါလဲ watermark to add a text watermark text watermark ဆိုတဲ့ဒီပဲကခုရ watermark ကိုဘာကြောင့်ဘယ်နေရာမှာသုံးလာလဲဆိုတော့အရင်ဆုံးရှင်းပြမယ် watermark ကိုခဏအဲ့တော့ watermark ရဲ့ရည်ရွယ်ချက်ကိုပြပြမယ် watermark ကဘာလုပ်တာလဲဆိုလို့ရှင်ဥမာကိုကကွာကိုကယုံဒီယုံအတွက်ယုံတွေပဲဖြစ်ဖြစ်ကိုကကိုကကုံဒီပိုင်ရှင်ပဲဖြစ်ဖြစ်ပါကိုကယုံမှာတက်ဆိုင်တဲ့ document တစ်ခုခုကိုကိုကလုပ်စာရေးဆိုင်တစ်ခုခုလုပ်တယ်ပေါ့အဲ့စာရေးဆိုင်အတိုင်းကိုသူများအနေပြီးတော့ copy ပွားယူလို့မရဥမာကွာကိုတို့တင်တန်းဒီစာအုပ်တွေကိုတို့လုပ်ထားတယ်နော်အဲ့ဥစားကိုသူများ copy ကူးလို့မရအောင်ကိုကဘာလုပ်လဲဆိုတော့အဲ့ watermark ကိုထည့်လိုက်လို့ရှိရင်နောက်မှာကွာစာရေးရဲ့နောက်မှာ watermark ဆိုပြီးနမူနာလည်းပြမှာနော်အဲ့မှာအဲ့စာရေးရဲ့နောက်မှာစာမင်မင်လေးပေါ်တယ်အမေမင်းလေးပုံနေတာ water map ဆိုတာရေပေါ်မှာအရိပ်ထင်တယ်ဆိုတဲ့သဘောပုံရေပေါ်မှာအရိပ်ထင်ပြင်းပြင်းလားပြင်းပြင်းဦးလေ water data လေးလေအဲအဲ့လို water data လေးစာရွက်မှာပေါ်နေမယ်အဲ့ကောင်ကဘာဖြစ်လဲဆိုတော့ဘယ်လိုမျိုးအဖက်ဖြစ်လဲဆိုတော့အဲ့စာရွက်ကိုတွားပြီးတော့ copy sign copy ရဆိုင်ပေါ်မှာတွားပြီးတော့မြန် copy ကူးလိုက်ထပ်ထွက်လာတဲ့စာရွက်မှာအဲ့စာရွက်မပါလားဟာဒီ original စာရွက်မှာပဲအဲ့ဒါပါတယ်မင်းအကေမင်းအဲ့ဒါကို copy ကူးလိုက်လို့ရှိရင်အဲ့စာရွက်ကဘာဖြစ်လဲဆိုတော့ပြောင်းကြီးမပြောင်းကြီးတယ်လေအထက်မှာဟိုဒီအပေါ်ကစာရေးတော့ပါတယ်အောက်က watermark ကြီးတယ်မပါလာဘူးမပါလာဖြစ်တဲ့အတွက်ဒီဥစ္စာ copy ဆိုတာကိုတိတာနေတယ်အဲ့တော့မူရင်းနဲ့ copy နဲ့ခွဲတဲ့သဘောမျိုးကအဲ့လိုဖြစ်သွားတာနော်မူရင်းနဲ့ copy ဆိုတဲ့သဘောမျိုးဖြစ်အောင်လုပ်တာအဲ့တော့နားလိုက်ပြီနော် watermark တော့အဲ့ watermark လုပ်မယ်ဆိုရင်လည်း page လျောက်တက်ထည့်ရတာ page background group ထဲမှာပဲ watermark button ဆိုတာရှိပါတယ်ဟုတ်လားနော်အဲ့တော့ဒီဥစ္စာကို watermark ထည့်ပြမယ်နော်အော်လျောက်ထည့်ရเดี๋ยวเลี้ยวเนี่ยหมูวันน่ะดีไซน์เนี่ยมาไล่เนาะดีไซน์เนี่ยมาดีกว่าเปแบกราวด์เนี่ยมาวอเตอร์แมนเนาะไอ้วอเตอร์แมนကိုยูตัวနှိပ်လိုက်မယ်အရင်ဆုံးวอเตอร์แมนခဏလောวอเตอร์แมนနှိပ်လိုက်ခါကျရင်အဲ့မှာวอเตอร์แมนဂယ်လရီဆိုတာပေါ်လာမယ်ပြီးရင် click the thumbnail for one of the predefined text วอเตอร์แมนจูดင်းเนี่ยย้ายထားပြီးသားวอเตอร์แมนတွေကိုတဲ့ thumbnail တွေကိုတဲ့ thumbnail တွေကိုယူသုံးလို့ရပါတယ်တဲ့ဒါမှမဟုတ်တဲ့ in the วอเตอร์แมนဂယ်လရီထဲမှာ click the custom วอเตอร์แมนကိုစိတ်ใจ custom ဟိုcustomer စိတ်ကြိုက် watermark တစ်ခုကိုလည်းတိဆောက်လို့ရပါတယ်เนาะအဲ in the printed watermark dialog box ထဲမှာ click the text watermark ကိုရေးပါတဲ့เนาะဒီနာထီအရင်ပြတ်ပါเนาะသူကအရင်ဆုံးကိုရော watermark နှိပ်လိုက်တယ်ဒီမှာလှုပ်ထားပြီးသား predefined template လေးကိုယူသုံးလို့ရတယ်ဥမာ drop လား sample လား do not copy အခုပါနဲ့လား computer share လျှို့ဝှက်လားเนาะအဲ့လိုပုံစံမျိုးလေးကိုယူရတယ်ဒါမှမဟုတ်ကိုယ်ကစိတ်ကြိုက်တစ်ခုယူဆောင်မယ်ဆို custom watermark ကိုတော့ပါတဲ့เนาะ customer watermark ထဲကိုတော့မယ်တော်ရလဲရှင် dialogue box တစ်ခုကြာလာခဏလေးဆောင်။ဟော dialogue box တစ်ခုကြာလာ။အဲ့မှာအခုလောတဲ့ no water map ။ default no water map ။ဘာလို့လဲတော့ demo မှာဘာမှမရှိဘူး။အဲ့မှာကိုရောဘာလို့လဲ text water map ကိုရေးလိုက်မယ်။ text water map ကိုရေးလိုက်မယ်။သူပြောတယ် text water map ကိုရေးမယ်။ရေးပြီးတဲ့အခါကျလို့ရှင် a either select the water map text you want to from the text list ထဲမှာတဲ့။main လိုချင်တဲ့ water map ဟိုဟာကိုတဲ့ select ပေးပြီးတော့under the text in the text box ထဲမှာလည်းမင်းလိုချင်တဲ့စာသားရိုက်ထည့်ပါလေအခုကညီတို့က language လိုချင်တဲ့ language အပါမျိုးစားလဲပေါ့နော်ပြီးတဲ့အခါကျလို့ရှင်အာ text ကဘယ်လိုပုံစံ text ကကျတော့ဘယ်ဘာစာသားပုံမှာလဲပြီးရင်ပြီးဘယ်လို font သုံးမှာလဲဥပမာကိုရဒီအောင်သုံးနိုင်မှာကွာနည်းနည်းသိတာထင်ရှားပါအောင်ဘူမန်ဥစ္စာတော့နော်အဲရေးမရဘူမန်ဥစ္စာနော်ပြီးလိုက်မယ်ပြီးတဲ့အခါကျရင်ဒီမှာရေးမယ့်စာသားပါလေဆိုတော့နော် k a k ပြေးခဲ့ပဲရတယ်နော်ပြေးတဲ့ခါကျရင် site ကတော့ auto ထားမှာဒီမှာကိုကအောင် site auto ပြန်ရွေးချင်လေရတေးသေးလေးလှုပ်ချင်လေရကြီးကြီးလှုပ်ချင်လေရနော်ပြီးတော့မှကိုက diagonal ဆိုတာတောင်းပြန်အတိုင်းသွားမလား horizon နဲ့အဲဒီလိုရေပြင်ကြီးတိုင်းသွားမလားကိုကဟော diagonal ပဲလှုပ်ရမှာ okay နော်နမူနာပေါ့ပြီးတာမြင်ရလားနော် kik နော် kik ဆိုရပေါ်နေမှာအဲ့ဒါကိုကို print ထုတ်လိုက်လို့ဆိုရင်ဒီဥစ္စာထွက်သွားမှာအဲ့ print ထွက်တာအော် original ဖြစ်သွားပြီကွာဒီဥစ္စာကိုတွားပြီးတော့ copy ရဆက်မှတွားကုန်ရင်ဒီက welcome to KK computer training center ဆိုတာပါမယ်ဟာ
เนาะだใบแม้ไปเอามาบาเพล่ KK สุดะวาดแม้ก็ปามล่ะတော့ดาวสุดะ copy ဖြစ်သွားပြီเนาะဟုတ်ပြီဟမ်ตัวโหวาเลียวจอนဘုကตัวอะไรบาด้วยเลยสอดิเนี่ยฟองฟองโหดิฟองปုံสันช่วยอ่ะดิเนี่ยဒီมาဒီมาบุมันโอสไตล์สุดะฟองสันဥမာนี่แหละกัวဒီဥစ္စာတော့ကစာနန်းဥစ္စာအုတ်ဓာတ်ဖို့ဆိုပါဖြစ်လေ area လေ area တော့ပါလေဒီက font sign ကွာ font မုံတန်ရွေးတာလေအာဘာကြီးနမူနာကိုပြပြပါကွာ cancel လုပ်လာနော်ဥမာဒီစာလာပါတယ်ကြည့်လိုက် font group လောက်ဆိုကြည့်လိုက်မြန်မာ text ဖြစ်နေလေမြန်မာ text အာကိုကဒီအောင်ရေးလိုက်မယ်ပြီးတော့ဥမာကြီးပုံမှန် outside ကိုပြောင်းလာငါတူဟူမဆိုဒီကိုဖြစ်သွားပုံစံလေးတူဟူမအကြီးတရားရတယ်လား font font လေးပြောင်းသွားအကြားပါလေကိုမှတ်ထားလိုက်မယ်ကြည့်လိုက်ဒါကSandisel เนาะ Sandisel အောက်ကနောက်ကဟာကိုလည်း Sandisel ပြောင်းပြအောင်ဒီကောင်ကတော့ Jordan Aerial လောက်လိုက်အောက်နောက်ကဟာကို Sandisel ပြောင်းပြအောင်နော် Watermark ကိုကြည့်လိုက် Design ထဲမှာ Watermark ထဲမှာ Custom Watermark เนาะအဲ့မှာမှာ Sandisel S D နားမှာ Okay ကြည့်လိုက်အာပြောင်းသွားတာ KAG ပုံစံပြောင်းသွားတာနော်အဲ့ဖောင်ဖောင်စတိုင်ကိုပြောတာဝါတာမန်ရဲ့ဖောင်စတိုင်ကိုပြောတာโอเคနော်နားလဲနော်ဟုတ်ပြီနောက်တစ်ခုကအဲ့မှာ format တွေတဲ့ခုနကကိုကြီးကိုရမှာပြောတယ် format တွေဖောင်ကိုဘယ်လိုဖောင်မျိုးကိုမင်း setting ချမှတ်မှာလဲတဲ့ခုနကဖောင်ရေးခဲ့လေ pin size ကိုက auto ပဲထားတယ်ဟုတ်လားအဲ့မှာ size ကိုလည်းရေးပေးရတာ size ဖောင် size ရေးပေးရနည်းသေးဖောင် size ရေးကြည့်မယ်နော်ဒီကဝါတာမန်နဲ့တော့မယ် custom ဝါတာမန်ဥမာကိုရကauto မထားဘူးကွာနော် auto မထားဘူး36ထားကြည့်မယ်တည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 ်လေးဒီမှာတည်တည်လေးနောက်မှာအောက်မှာဒီအောက်မှာဒီအောက်မှာရှိနေဖြတ်လိုက်ပါဟုတ်လားဟလာအဲ့လိုနော်ပြီးတဲ့ခါကျရင်ကာလာလည်းရှိသေးတယ်အဲ့ကာလာကမှအစိမ့်အောင်ပဲပြည့်မယ်ကွာနော် apply 30မလို့36မလို့လဲနော်144လို့ရှိတယ် apply ဒီလဲအစိမ့်အောင်ပြည့်အောင်နော်ဟုတ်နားလိုက်ပြီနော်ဟုတ်နားလိုက်အဲ့ဒါလို့ရှိရင်သူကပြောလဲဆိုတော့ဒီမှာ site ရေးရဲ color ပေါက်လဲ color ပေါက်ထဲမှာလဲ color ရေးရတယ်ချူတဲ့ layout clear တဲ့clear တဲ့semi transparent checkbox and then clicks okay เนาะ semi transparent ကိုလည်းရေးရရပါတယ်ဆိုတော့ကဒီမှာ sorry ဟောဟုတ်ပါဘူးမှာပါဘာသာမှာ custom အမ semi transparent ဒါလေးအမှန်ကြည့်ပေးလိုက်မှာကွာဆိုရင်ဘာသူကမိန်တော့ပို့ထင်းလာ။အစီမီးဆိုရင်ထင်းလာ။နော်နော်။တေဟာသူ့အပေါ်မှာစာသားတွေပါပါပဲပေါ့ပေါ့။သူကခက်နေခုနကတော့ခက်လာ။ဟုတ်ပြီ။ဟုတ်ပြီ။ဒီတော့မှာရောက်ကြည့်မယ်နော်။ဒီမှာထင်းလာ။ဒီပုံမှာတော်တော်ထင်းသွားတယ်လား။သိတာပါ။နော်ပြီးတော့ semi transparent ဆိုတော့အောက်ကဟာကိုပါသူကသူ့ဖြောက်အပေါ်စာသားတွေအောက်ကိုသူ့ဖောက်ပြီးမြင်ရမယ်ဒါ transparent ဆိုတာဖောက်တွင်းမြင်နိုင်တာပြောတာနော်အဲ့လိုပုံစံမျိုးဖြစ်သွားဟုတ်ပြီနော်နားလည်ပြီ to use the picture နောက်တစ်ခုကကျတော့ watermark ကိုပဲ picture သုံးလို့ရပါလိမ့်တယ်နော်ပုံသုံးလို့ရတယ်ကိုကြီးအမ watermark ကိုသွားမယ်နောက်ဘာဖြစ်လဲ custom watermark ပဲအဲ့ဒါမှမဖြစ်လဲဆို picture ကိုသွားရအောင်ဒီနေ့တော့ဒါစာသားပြီးမရေးချင်တဲ့စာသားဒီမှာရေးလို့ရတယ်နော် PDF အပြင်တခြားကရေးလို့ရတယ်နော်ဟုတ်ပြီတော့ picture ကိုသွားကြည့်မယ် picture မှာဆိုလို့ရှိရင် slab pictureဒီမှာဆိုရင် auto ကပါရေးတယ် wish washer အဲဆိုတော့ဒီမှာတော့ auto ရေးလို့မရဘူးဒါ skill ပုံရင်ရွေးပြရအောင် offline เนาะအထက်မှာမှကိုယ်က download တယ်မှာဒါ okay ပေါ့เนาะဟုတ်လားဘာဝါဒမတ်အနေနဲ့ရှိတာဟုတ်ပြီလားနားလိုက်ပြီเนาะအဲဆိုရှင်နားလိုက်ပြီเนาะpicture ထဲမှာ watermark ထဲမှာခုနက watermark gallery ထဲမှာခုနကအခုလှုပ်ထားတဲ့အစင်းစင်းပဲပေါ့နော်အကုန်လုံးဒီတိုင်းပဲရှင်းပြတာပါတယ်နော်ထပ်မရှင်းပြတော့နော်ခုနကဟို practice ဟိုဟာဖြစ်သွားပြီဆိုတော့လည်းလှုပ်ပြလိုက်ပြီအဲ့ဒါဆို practice လုပ်ကြည့်မယ်နော်ဒါကိုဒီညာရေးလိုက်ပါ